Şey valla. Ya Juan. ฮ่าฮ่าฮ่าเฮ้ยโอ้ยเดี๋ยวหน่อยเดี๋ยวหน่อยแต่หน่อยโอ้ยยังว่าเลยไม่ได้หรอกไม่ได้หรอกโอ้โหเดี๋ยวหน่อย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 โอ้โหเดี๋ยวห
哇，刚来的，咋被拖了？昨天还路撇钱的呗。 我拉不拢呢，俺没家了。俺就啥不吃，那个喇叭鼓到鸡，那个到鸡巴，今天晚上。 留点时间来喽，行，准备吧。啊，准备也买留点，准备吧喽。是啊，红烧布啊，安那喽，红烧不要嘛，安那喽，别太急，别嘛喽，不然也不知道路了。哈哈哈哈哈。留点时间来，留点时间来，准备时间没有的。 我那地方不搞了吧？嗯，这咱那个东西，我那地方。嗯，今天我开门几样嘛？是喏，我把咱那个今天那开那的。多少个那呢？嗯，先收着，啥品牌高了？啥品牌高？出门头条路。过来，来，到底包了，啥都没得了。高威啊！高威啊！高威，怎么样？高威的，喏，阿贝吧，阿贝吧。高威啊！ 来，我嘛，新的一个嘛，今天录的呀，咯，喏，谁家嘛，咯，好啦，那你的路都是路出来嘛，一路路出来。卡罗卡罗。都奥啊伊个。 那一刻的话，搞嘛嘞？俺们都是伢嘞，都没没家有，都没家有。你说那家都是伢了，没没有呢？嗯。俺老妈那边。哎。俺们老爸屋嘞。那一刻的话，我都遇到没讲，我都要别家给我们赔的呢。笑话，这家伙把路没考了。这家伙没考了，做了不是俺内路吧？这家伙还没外家，没外家干路。 哈，西贡那边谁？小狗西贡那边谁？哇！啊！你啊，跑那个不要，别追了。西都到了，年路大了，你把他玻璃那那那里打吧？路。西都那嘛，我都记住了。哈哈哈！那西都那嘛，我都记住了。地方嘛，那个嘛，啥边那个嘛？你妹妹，老来着。 好，好的，哥们啊，别离了，哪里的妈的，哥们啊，别娘，阿拉这个嘛，别离了，别娘，妈娃的都要青龙都弄你那娃娃的，啥鸡巴？搞嘛的，哥们啊，喏，不许啥，不许啥别的，搞嘛的，路行不得，要把娃娃给骗你了，喏。 刚那个嘛，来呢，原来，尾巴的，尾巴的，尾的，怎么样？刚尾的嘛，刚尾的怎么样？也塞到塞了，真难做啊！这，就是那里边，他们奥明怎么样？奥明啊，你妈！来的怎么样？啥边来？哪一面怎么样？我别啥边搞嘞，搞嘛的？搞嘛的怎么样？西头啊，来包车来的，去了，西头那堵路呀，喏。西头后来你得过去瞧啊。
တို့ရှုံးမှာနှစ်ပွဲတော့ကိုတော်ကြီးနှစ်တဲ့စီသူနှစ်ပွဲဖောက်လိုက်တာစီသူချုံးပါတယ်စီသူအိုပေကိုတော်ကြီးစားပေးပိန်နေနော်စီသူအိုပေကိုတော်ကြီးစားပေးပိန်နေပွဲစီသူနှစ်ပွဲလုံးချုံးပါတယ်ကိုတော်ကြီးတော့မရှင်းနိုင်ဘူးဆောင်ထမ်းနေကြဲတဲ့ကောင်ပြေးပြဲဘာပြောရလဲတော့မသိဘူးဘာလုံးမှလည်းပြောတဲ့ဟာတော်သားကြီးပါလို့ကဲမင်းမကြိုက်ရင်လာမရှုပ်ပါနဲ့တော့တယ်နော်တော်ကြီးနည်းနည်းရနိုင်ပြီကြောက်အောင်ဟုတ်တယ်စကြောတော်ကြီးဖြူပါလေကြောက်အောင်နော်ကိုတော်ကြီးတော်ကြီးနဲ့ထိုင်တာရိုက်တယ်ခင်ဗျာဆဲတယ်ခင်ဗျာပုံမယ်ခင်ဗျာကြားပါလေဗျာဟောင်းပါလေခင်ဗျာစီတူဘေချီလောက်လေးနဲ့ခုံလိုက်ပြီးတော့ညာချီလောက်လေးနဲ့ပုတ်ချလိုက်တယ်ခင်ဗျာဒီဒီနှစ်တော့စီတူထုတ်ပြီးတော့ကိုတော်ကြီးဝင်လာရောစီတူဆောင်နည်းနည်းပြောပါဦးကိုနည်းဝတ်ထုတ်တော့ပြန်မှန်းနေဟာလို့ဘယ်နဲ့မခိုင်လောက်နော်ခဏလေးတတရားလေးခင်ဗျာဟုတ်ပြီခင်ဗျာဗတော်နဲ့လည်းမရဘူးခင်ဗျာမောင်စီသူတမင်လေပြန်လေးလက်ကြည့်တဲ့ခါမှလည်းချင်းလုံးကကိုဘမဖြစ်နေတယ်ခင်ဗျာတိုင်အောင်ကကိုကြီးကဘာဖြစ်လို့မိုင်နေရလဲတပတ်တော့မရှိလို့ပါတိုင်အောင်ကကိုကြီးမိုင်နေတာပတ်တော့မရှိလို့ပါရှင်းနေချောတာများလို့ဒါမှသူဘေးသက်ဆွဲကျင်တယ်လောက်ကုန်ဘေးနဲ့ဆိုသူဆွဲပဲလောက်ကုန်ဘေးနဲ့မရဘူးတဲ့ဒီမှာစကားရတကထုံးပါရတိုင်အောင်ကကိုကြီးမိုင်နေတာပတ်တော့မရှိလို့ပါတဲ့ဟိုဘက်တဲ့ဒီဘက်ကညနေချင်းတိုင်းမိုင်နေလားဟုတ်တယ်ညကိုနေရလို့မိုင်နေရညနေချင်းတိုင်းပြီးတော့ပါเราเพชรใหญ่เออมาเปียมวยวายตายนะตายท้องมาหอบบ่ดอดิบ่ดอถ่ายแน่กูอีเนี่ยก็ญีกูบาดิไม่ชมไม่ได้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 ดิไม่ชมဝေးရခင်ဗျာညီလေးကြားကြီးဆိုလားဝါးကြီးဆိုလားထိုးလိုက်တဲ့ခါမှာတော့ဝေးသွားတယ်ခင်ဗျာချုပ်ထိုးလိုက်တဲ့ခါမှာနော်ကိုကနောက်စီးရနေပြီးတော့နှစ်ပေစီးကိုတဲထားတယ်ကံမခင်ဗျာဖိုးပြစ်ကံလိုက်ပြီခင်ဗျာကောင်းပါလေခင်ဗျာပုတ်ချမယ်ဘယ်တော့ရှိတယ်တာတရားလေးပဲဖမ်းရတယ်ကြောက်ပါလေအကောင်းဆုံးလေးကိုမောင်းလေးနဲ့တိုက်ချပါပါတယ်လေအောင်ကထိုင်တဲ့ကိုကြီးတွေရှင်းခတ်မလားတဲ့ကိုဒီဘက်ကတော့နားလေးမူးတွေလွဲပြီးတော့နော်အမတ်လေးတွေခတ်မလားတဲ့နေပြည်တဲ့သဘောတရားမှရှိတယ်ဗျာရှင်းခတ်မလားတဲ့ကိုဘုံထုံးတော့ညီကိုတွေကောင်းတယ်ခင်ဗျာကောင်းပါလေကောင်းပါလေဝေးပါလေဗျာကောင်းပါလေခင်ဗျာအကောင်းနဲ့တက်နိုင်ဆုံးတော့ကြိုးစားတာပဲခင်ဗျာဒါပေမဲ့ဝေးပါပါလေရလက်ကတော့မလောက်ခင်ဗျာဝေးပေါ်တဲ့ခင်ဗျာလေမဘလာယူအယုံလာပြီတလာပြီကဲဟိုရှာနေလို့ဆာဘေးမှာကြောက်ငါအကြောက်ရမ်းဒီနော်အကြောက်50ပြည့်ရင်ဝါတုတ်ကြီးကမေဖောက်ပေးပြမယ်မေဖောက်ပေးလို့ပါမေဖောက်လည်းပြလိုက်လို့ကိုလိုက်လာကိုဖင်ချုပ်ပြလို့ကိုလာကိုလို့ချက်တက်တယ်ဝါတုတ်ကြီးကရောက်50ပြည့်ပြည့်ရင်ဖင်ချုပ်ပြမယ်ကောင်းတယ်ခင်ဗျာအေးသတိငယ်တော့ငါတော့မေ့ဆာပြောရတော့ဘာမှမမရဘူးကိုမထားလေးတော့ကိုဘယ်တော့ငါထားဟေးကဲဟိုဘက်ကညီလေးခမင်းမလာပြီပါသူများလေးချိန်မရှိဘူးနော်ကဲကျွန်တော်တာကတော့ပဲကျွန်တော်လည်းလုပ်ပြီအာဒုကေကျော်အားဖတ်ပရဲမှာပွဲကောင်းလေးတွေစက်ပွဲလေးတွေရှိပါသေးတယ်ဖတ်ပရဲဆေဟိုးစီကောက်69ဟိုးစီကောက်လေ69အချာဝရဆေဟိုးစီကောက်အကုန်လုံးခံခတ်ပြပါတယ်တဲ့ကျွန်တော်တို့ကအကုန်လုံးခံခတ်ပြပါတယ်တဲ့တော်စားလေးပြောင်းလိုက်တယ်လာစားရမယ်နော်ကျွန်တော်မရတော့ဘူးဆွလို့လိုက်ပြီဖဲဦးတွေ့မယ်ဘာမှမတည်ဘူးလာပြီးတော့ကရင်ကြည့်တွေနဲ့ပါလေဖေဖေကတော့ဒီတော့တက်ကန်တော့မရပါဘူးခင်ဗျာတတကြီးကလင်းကိုတွန်းထုတ်လိုက်ပါတယ်လို့ပါမယ်လို့မခေါ်နဲ့မလိုက်ဘူးအပေးတဲ့မာကြီးတွေညီကိုတွေကြီးနေတယ်နော်ပြောသေးဘူးခလားဒါမှမှရှင်းနေမှတည်းနဲ့မဟိုင်းလာအောင်ခရီးအိပ်ပါခင်ဗျာနေလို့နေလို့ပြီသေးလေးပြီးခဲ့ပါလို့သေးလေးပြီးခဲ့ပါကောင်းကမလေးပေါ်ပါလေရေခဲ့ပါလို့ဘာဘာတိကျလို့လားရှင်မလေးဘွားတဲလေးနဲ့ရှင်သန်ရဘွားဘွားမတော့ရင်ငါလိုက်ဆိုတဲ့ရေရတယ်
ဟိုဘက်ကလေးရနည်းနည်းလေးတိောင်းနဲ့တိောင်းအတိုင်မင်းလေးတွေလွှဲနေတယ်လွှဲချက်မှုလေးတွေများနေတယ်ခင်ဗျာနော်ဒီကောင်တွေခြားတော့မှာလေးဟောင်းအလုံးမဘာသာပြန်မပေါ့အရှုံးနဲ့ရင်ဆိုင်ဖင်ဏကြတဲ့စီးသူဘွားအောင်ဆော်ရီတခုညခေါ်လာတယ်ကွာမင်းအကျွတ်အပြုံးလေးနဲ့ရှင်းသာပါမယ်ဒါရောဒါမှဘောလုံးကြည့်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 ဟုတ်ကဲ့ခင်ဗျာဒီဘက်ကောင်လေးကမှုရထားသူလေခင်ဗျာတထောင်လောက်ယူမယ်တဲ့ဟုတ်ကဲ့ရပါတယ်ခင်ဗျာရပါတယ်ဟိုစီတူလိုဘက်ကတထောင်လောက်လို့ချင်းလို့တဲ့ဟဲ့ဘယ်နံပါတ်ပြလိုက်ချက်လာရတယ်ကိုကြီးရတယ်နော်ဟိုမှာဟိုဒီကိုကိုကြီးကိုကြားတယ်ခင်ဗျာအမတ်ကတကယ်ယူမယ်ဆိုရင်တော့ကိုတော့ကြီးယူပေးမယ်တဲ့ဆယ်မှတ်၃မှတ်စီတူတို့က၃မှတ်၃မှတ်၃မှတ်ဒီဘက်ကဆယ်မှတ်ပါအဲ့ဒါမှရမှာလေเออไล่ลุงนี่ก็พี่อ่ะชอบป้องปาลาอีบรอก้องนี่เกลียดิบักก็เป่งเต้อ่ะตัดพี่แล้วปุ๊ช่าไล่ดิเออนําเบอร์เราปุ๊ช่าไล่แต่คามาตาตาเยยาเลี้ยวสีดุจ้อบ่จ่าไว้เกลียโอเคเจซุติมาเลยเราไม่ลุบป่านเน่ลูกปาลาอีบรอสีดุอ่ะปิ่แม่ลุงๆเนี่ยชื่อเลี้ยวตาเลี้ยวตุ๊ช่าดาแก่เกลียนอกก็บ่มาลุบลุไม่เอาหรอกโคจีนเนี่ยซะก้อมาเลยครับเอาเนี่ยไลฟ์มีบาเนี่ยรอปาลาบีลูกมะนอกบาเนี่ยมะนอกบาเนี่ยคัดอ่ะบาเด้กูยี้โจดีไดคัดหน่ายเนี่ยอีเป็ดอีเป็ดเนี่ยเด้ตะญาติอ่ะอ่มักก็ไลฟ์มีลาหน่ายเนี่ยเด้ชิ้นลงอ่ะอะลงอีหนอเด้โอเคเจซุบากูยี้ตอกีตะบอกยี้จ้าวใหญ่啊高買哇哈哈哈當我當拿吧咧路喏佛屁啦咧阿媽呀誒圖啊路鎖得的喏咧滴滴他咧好個就我丟來吧咩姑爺都聽啦沒好個就我丟來吧咩都都機的冒咧吧冒ဘယ်သူမှကောမမပြီးတော့ကိုလို့ကြီးရောကောမပြီးတာကိုစီတူကြီးကတော်တော်တက်တယ်နော်နဲ့ဘရောရမြင့်ကြီးတဲ့ဟုတ်ကဲ့သူဇော်ကြီးဘူးဝင်သားစားရပါတယ်လို့စီတူတို့စီတူတို့ကတွဲခတ်လာတာကြာပြီအခုဒီတွဲမိပြီတွဲမိပါဗောဒါသူတို့တော်တော်တွဲရတယ်ပြောပါမယ်စာပင်ကကောင်းတယ်ခင်ဗျာဝေးဗောခင်ဗျစာပင်နဲ့အမတ်တက်ပါတယ်နော်စနမ9မှနဲ့ဆက်လက်ရှင်ပြန်နေပါတယ်ခင်ဗျာနောက်ပွဲကိုဟိုညီလေးပိန်သေးရခတ်မယ်တဲ့ဥမာစာပြန်ကောင်းတယ်ခင်ဗျာပုံချရခင်ဗျာနောက်ထောက်လို့ဒါပေမဲ့မရပါဘူးတဲ့နောက်ပွဲစီတူပြန်9ဝင်မယ်ဆိုတော့မဟုတ်ပါဘူးခင်ဗျာဟုတ်ကဲ့ဟုတ်ကဲ့တွေးမရှောင်ညီစီတူပါလို့ဟုတ်ကဲ့ခင်ဗျာညီအရင်လားဟုတ်တယ်လေဟုတ်ပါဗျာဟမ်ဟုတ်တယ်လို့မတက်တယ်ခင်ဗျာဝေးရဝေးရခမက6မှ7မှပါလို့ရင်းလာဟုတ်ဘူးလားဘောတော့ပါစာပင်ကလည်းကောင်းတယ်ခင်ဗျာခုနမှမထက်တက်တယ်မှာစာပင်ပေါက်တယ်ခင်ဗျာဖီတူမိခွဲဖြစ်မယ်ကိုဖိုးပြရတဲ့ဘလို့ဖြစ်နေတာလဲတဲ့စာပင်ဖမ်းတာတဲ့ဟုတ်ခင်ဗျာနားလည်းမှုလေးတွေလွဲသွားတာပါလို့ညာဘယ်ဖဲအဲနှုတ်လိုက်ပြီပြင်းမြောင်ကြီးရှိသူလားအဲ့ဒါကိုမေးနေတာအမှန်ဖြေရောက်သူရောက်လဲဟုတ်ပဲခင်ဗျာဟိုဘက်ကဘယ်လေးကတက်သွားတဲ့တတားကြီးကိုခင်ဗျာအကြော်နိုင်ပါဘူးလို့မကောင်းတတ်လို့တဲ့ပြန်ဆင်းလာတာတဲ့မှာဟိုကဂျွန်ကိုကပြောတယ်အနေဒူနေဒူနိုင်နေဒူနိုင်ပြောတာဝေးတယ်ခင်ဗျာ H2 ပါ H2 ပါပေါ်ဆိုင်ပေါ်ဆိုင်နဲ့ရှုံးမယ်နော်နဲ့တတိထားပါတဲ့ဟုတ်ကဲ့ပြောလိုက်ပါမယ်ကိုကြီးဒါကျွန်တော်ကြိုးရင်တော့ကြီးတော့ပါဘူးဟာဒီတော့တော့ထောင်းပါမယ်အရင်ဘွားကျွဲတည်နွားတည်တုတ်တည်မြန်ဝယ်စားရလားမသိဘူးတဲ့တည်ပွဲတွေခက်ချင်တာပဲတဲ့ဒီဘက်ကူကြီးတွေအားတဲ့
好嘅，标尾吧，我看下，见到标尾没？在这念呢，我嘞，啊，在这念呢，我嘞。巴拉比，是不是他讲嘛嘞？就是讲嘞，就讲嘛。伢白吉林边比着伢吉林呢，你历史都话报多巴嘞喽。来呀，县里六百八喽。他说：“青龙这龙东阳路的干嘛？这边嘛，奥美马布喽喏。东阳龙啊，这奥马嘛没有看见。”好嘅，明个啦吧，路。好吧，哥，姑妈呀，娃娃比路，阿妈家呢，李妈在来接的。第二生的妈家呢，比如，你不要我们来呢，你看咩？好个个咩？谁买皮多吧？个咩？新开的地铁吧的，买个铁马地吧的，好个个也见到票来吧没？都几啊？别工，别工，别工！为了你瓜。这皮皮那着，谁买谁的买皮多吧？个皮啊！就高嘛的皮啊，咱们工人们胖嘛的个皮啊。好个个皮啊，大爷！就啥嘛的，高嘛的个皮啊。这个工人胖啊，提高点回去吧的。啥比钱那个呀？十的嘛，十的嘛。哦哥，你们干的得来了的，怎么样？俺们干的比较。来了来了，走路啥比个？加娃的怎么样？加的怎么样？十多啊？哎，加娃的比较了。加嘛？不许回家没？没有。嗯，好没？就那不许家。不许，你伢俩俺也压不着。啊，那都要苹果 style 嘛，怎么样？都要摸来，等下烧了的吧？啊，多嘛，吃了嘛。啊，故意的，青龙的，有的，青龙的。东里个了，快叫来吧啦！好个标配吧，看见啊？好个，不胡逼啊！六百内啦，过年嘛，没事，都吃老的，也有啊。青龙三百桶，比来到那帮人哩。哎，抓鱼米皮看见啊？对。好个，高那个咩？老胖嘞，高嘛嘞，看见？古胡逼青龙胖来家的，十倍十倍的，好个，好个吧路。记住的嘛的，看到地瓜吧的，看见？在大姨家的，手机不稳，打沙拉路了的。好个，姑娘说他没沙拉的，看见？把那姑给你养来的这么地，这么敢养了？手机不稳当，第八个奥秘多，比说话怎么样？你那路南华的伢来了，不露表情嘞？这都扫一个，这都扫一个，好个咩？不比不比哪远呀？给南陵话嘞，我大大爷来把表情，南陵话谁说你吧嘞？南陵话是第一路。南陵话，土白的第一吧嘞。我这没用，我没老烟雾。
ူပွဲတွေဟိုးတဲ့မယုံလို့မလောင်ရဲဘူးတဲ့ကိုယ့်ဘက်ကိုယုံမလောင်ရဲဘူးစောသားတတိယနေပါနဲ့ဘာမှမခတ်ရလို့စောသားတတိယနေပါတယ်ဒါလေးကိုကဲကျွန်တော်တော့ရောက်30ပဲပြည့်တဲ့အတွက်ဝါတော့ကသူဘယ်အတိုင်းဂတိမတိပါဘူးတဲ့သူမလုတ်ပေးနိုင်ဘူးတဲ့ရောက်90မပြေးလို့ပါမကတမမကပါမကရိုက်မရရပြလိုက်တတိတော့မကဘူတွဲတော့စဉ်းစားနေမနိုင်ပါဘူးလို့ပြောလဲဘူကြီးခွလိုက်ခွဲရပဲစီတူရမ်းကောင်းပါတယ်လို့စီတူတော်တော်ကောင်းနေဘူကနေတင်းဆိုင်မတတ်တော့ဘူးမင်းมีชงชงอะไรวันน่ะปิติดิပြောပါအောင်ရရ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 သူတို့ကအလောလောလဲဆိုတော့တော်တော်လေးနဲ့ကောင်းတယ်ကဲကိုရအားလည်းမရှိတော့ဘူး